DVD က AutoCAD software ကိုကျွန်တော်တို့Windows မှာ install မလုပ်ဘဲနဲ့ပေါ့နော်ဒီ web version ကိုသုံးချင်တဲ့သူတွေအတွက်ဘယ်လိုလုပ်လို့ရတယ်ပေါ့နော်ကျွန်တော် trial version ကိုဘယ်လိုမျိုးသုံးသွားလို့ရတယ်ဆိုတော့ရှင်းပြပေးမယ်အဲ့တော့ဒီမှာကျွန်တော်တို့ဒီကနေကျွန်တော် AutoCAD Web version ပေါ့နော် AutoCAD ကိုကျွန်တော် Web version ပဲသုံးမယ်ဆိုတော့ online မှာပဲကျွန်တော် Google မှာပဲကျွန်တော်သုံးမယ်ကျွန်တော် set ထဲကို install မလုပ်ဘူးအဲ့တော့သူကဘယ်လိုဖြစ်လဲဆိုရင်ဒီမှာကျွန်တော် account တစ်ခု create လုပ်အောင်မယ် sign in လုပ်ပေးရမယ်အဲ့တော့ကျွန်တော်တို့ကဒီ autodesk account ကိုအလွယ်တကူcreate ပေါ့နော်အမြဲတမ်းဘယ်လိုလုပ်ချင်လဲเนาะကျွန်တော်တို့က account စစ်သုံးမယ်ဆိုရင်ခဏတိုင်း Gmail တွေလုပ်နေရမယ်ကျွန်တော်တို့အဲ့လိုမျိုးမလုပ်ချင်ဘူးဆိုရင်ကျွန်တော်တို့မှာဒီ autodesk account တစ်ခုရဖို့အတွက်ပေါ့နော်အဲ့တော့ဒီမှာကျွန်တော်တို့ကဒီ create account လုပ်လိုက်တဲ့အချိန်မှာကျွန်တော်တို့ကဒီ autodesk account ကိုလုပ်ခိုင်းပါပဲအဲ့တော့ဒီနေရာမှာကျွန်တော်တို့ကအမြဲတမ်းကိုသုံးနေကြ email ထည့်ရင်ရက်30ပြည့်တာနဲ့သုံးလို့ရမှာမဟုတ်ဘူးအဲ့တော့ကျွန်တော်တို့ကဒီနေရာမှာ email အတူနဲ့ထည့်သုံးမယ်အဲ့တော့ကျွန်တော်ဒီမှာ plus sign လေးနေမယ်တက် mail လို့ရရှာမယ်အဲ့တော့ tab mail မှာကျွန်တော်တို့ဒီမှာ tab mail ကိုသွားမယ်အဲ့တော့ဒီ tab mail ဒီကျွန်တော်တို့ကဒီနေ့အခုကျွန်တော်တို့ဒီ website ကိုဖွင့်ထားတဲ့အချိန်မှာပဲသုံးလို့ရတယ်ဒီ PC ကိုကျွန်တော်တို့ပိတ်လိုက်ပြီး shutdown ချလိုက်ပြီးဆိုရင်ဒါနဲ့ဒီ email ကပျောက်သွားမှာပဲအဲ့တော့ကျွန်တော်တို့ကဒီကနေ account တစ်ခုဖွင့်ထားတယ်ဆိုရင်ဒီ account ရဲ့ email နဲ့ကျွန်တော်တို့ autodesk account create လုပ်တဲ့အချိန်မှာ password နဲ့ကိုကျွန်တော်တို့တနေရာမှာမှတ်ထားမယ်เนาะနောက်နေ့ကျရင်သူကနောက်တစ်မျိုးပြောင်းသွားမှာအဲ့တော့သူက temporary email ပဲအဲ့တော့ကျွန်တော်ဒီကနေ copy ယူလိုက်မယ်အဲ့တော့ခုနက create account ကိုသွားမယ်အဲ့တော့ဒီနေရာမှာကျွန်တော်တို့ကြိုက်တဲ့နာမည်ပေးမယ်เนาะအဲ့တော့ခုနက email ကိုဒီထဲရိုက်ထည့်မယ် email ကို confirm လုပ်မယ်အဲ့တော့ password တွေကိုကိုယ့်ကိုကြိုက်တာပေး112233ကြိုက်တာပေးပေါ့နော်အဲ့တော့ကျွန်တော်ကဒီသူ့ရဲ့ requirement နဲ့ပေါ့နော် requirement နဲ့ကိုက်ဖို့အတွက်ကျွန်တော်ပေးဖို့လိုတယ်အဲ့တော့ကျွန်တော်တခုပေါ့နော်အဲ့တော့ကျွန်တော်တို့က letter ပါမယ် number ပါမယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဒီကမှာစုံအောင်လို့ကျွန်တော်ပေးလိုက်မယ်အဲ့တော့ကျွန်တော်ကရသွားပြီအဲ့တော့ကျွန်တော်ဒါကို create account ဆိုပြီးလုပ်လိုက်မယ်ဒါဆိုရင်ကျွန်တော် verification လုပ်ဖို့အတွက်ကျွန်တော် email ပို့လိုက်မယ်အဲ့တော့ဒီ tab mail တဲ့ကိုကျွန်တော်တို့ကမပိတ်မချင်းပေါ့နော် PC ကိုမပိတ်မချင်းကျွန်တော်တို့ကဒီမှာလက်ခံရရှိမှာပဲအဲ့တော့ဒီမှာကျွန်တော် verify လုပ်လိုက်မယ်အဲ့ဒီမှာကျွန်တော် verify လုပ်လိုက်မယ်ဒါဆိုရင်ကျွန်တော် account က verify ဖြစ်သွားပြီအဲ့တော့ကျွန်တော်တို့ဒီထဲဝင်ကြည့်အောင် sign in ပြန်လုပ်ကြည့်မယ်အဲ့တော့ဒီနေရာမှာကျွန်တော်တို့က trial ပဲသုံးမယ်အဲ့တော့ beginner ပေါ့နော်ကိုက beginner ဆို beginner အဲ့တော့ကျွန်တော်တို့ beginner နဲ့ပဲလုပ်လိုက်မယ်အဲ့တော့ကျွန်တော် next ဆိုပြီးလုပ်မယ်အဲ့တော့ဒါတွေမဖြည့်ချင်ဘူးဆိုရင်တော့ကျွန်တော် skip ပဲလုပ်လိုက်မယ်ဒါဆိုရင်ကျွန်တော်စပြီးတော့ကျွန်တော်ဒီမှာကျွန်တော်ဒီ web version မှာပေါ့နော်ကျွန်တော် autodesk ဒီကျွန်တော်ဒီ desktop version ပေါ့နော် AutoCAD desktop version သုံးတယ်လို့ပဲကျွန်တော်ဒီမှာသုံးလို့ရတယ်အဲ့တော့သူ့ရဲ့ interface ကတော့နည်းနည်းလေးစမ်းနေမှာပေါ့နော်အဲ့တော့ကျွန်တော်ဒီမှာ layer တွေရှိတယ် block တွေနော် extra frame တွေဒီမှာကျွန်တော်တို့ဒီမှာအကုန်ချိန်လို့ရမယ်အဲ့တော့ကျွန်တော်တို့ layout button လေးကတော့နည်းနည်းလေးရိုးရှင်းနေတာပေါ့နော်အဲ့တော့ကျွန်တော်တို့ဒီမှာဒီသူ့ရဲ့ interface လေးတွေအဲ့တော့ကျွန်တော် setting ထဲမှာကျွန်တော်ဘာတွေရှိလဲအဲ့တော့ endpoint midpoint အဲ့တော့ဒါတွေကတော့ snapping နေပေါ့နော်အဲ့တော့ဒါလေးတွေရှိတယ်အဲ့တော့ဒီကျွန်တော် desktop version နဲ့တော့တိတ်ပြီးတော့မတူဘူးဒါပေမဲ့ကိုကဒီတစ်ခုခုကြောင့်ပေါ့အကြောင်းတစ်ခုခုကြောင့်ကျွန်တော်တို့လိုအပ်ခဲ့တယ်ဆိုရင်ဒီနည်းနဲ့သုံးလို့ရတယ် trial version ကုန်သွားပြီဆိုရင်ကျွန်တော်တို့ဘာမှလုပ်စရာမလို sign out လုပ်မယ်ခုနလိုပဲကျွန်တော်တို့ tab mail တစ်ခုထပ်ဖွင့်မယ်ဒီကနေ account တစ်ခုထွက်ဖွင့်မယ်เนาะဒီနည်းနဲ့ကျွန်တော်တို့ဒီ AutoCAD ကိုကျွန်တော်တို့လွယ်တကူပဲသုံးလို့ရတယ်